Hello မင်္ဂလာပါဒီနေ့ကျွန်တော် sharing လုပ်ပေးသွားမယ်အကြောင်းအရာကကြတော့ pipe type တွေကျွန်တော်တို့ဘယ်လို chain မလဲဆိုတဲ့အကြောင်းအရာလေးကျွန်တော်တို့ sharing လုပ်ပေးသွားမှာဖြစ်ပါတယ်နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ sanitary system နဲ့ပတ်သက်ပြီးတော့ pipe တွေကျွန်တော်တို့ဆွဲထားတယ်ပုံမှန်အဖြစ်ကတော့ကျွန်တော်တို့နော် pipe တွေကိုဆွဲတဲ့အချိန်မှာဒီလိုမျိုး pipe တွေစပြီးတော့မဆွဲရင်လည်းကိုကဘာ pipe မျိုးစားကိုသုံးပါတယ်ပေါ့နော် PVC သုံးပါလား PPR သုံးပါလားစသည်ဖြင့်ပေါ့နော် firefighting ဆိုလို့ရှိရင်လည်းGI သုံးပါလား GI ကမှ flan နဲ့ပဲဆွဲမလားကျွန်တော်တို့ thread နဲ့ပဲဆွဲမလားစသည်ဖြင့်ဒီလိုမျိုးကျွန်တော်တို့ကဆွဲမဲ့ system ပေါ်မူတည်ပြီးတော့သူနဲ့သက်ဆိုင်ရာ piping တွေကိုကျွန်တော်တို့ကရွေးချယ်ပြီးတော့အသုံးပြုထားเนาะအဲ့ဒါမှကျွန်တော်တို့ကမှန်ကန်တဲ့ modeling ပုံတစ်ပုံကျွန်တော်တို့ရပါတော့ဒီမှာဆိုလို့ရှိရင်เนาะဒါက sanitary system ဖြစ်တယ် sanitary system ကို piping တွေကိုကျွန်တော်တို့ကြည့်လိုက်တော့ PPR ဆိုတဲ့ pipe type เนาะဒီမှာဆို PPR pipe type တွေဖြစ်နေတယ်ဒီမှာပေါ့နော် piping တွေကျွန်တော်လိုက်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင် piping တော်တော်များများက PPR ဖြစ်ဒီနားလေးမှာကျွန်တော်တို့ကကြည့်လိုက်မယ်ဒီမှာဆိုလို့ရှိရင်ကျတော့ PVC ဖြစ်တယ်ဒါဆိုတော့ pipe မျိုးစားတွေကကျွန်တော်တို့ကနှစ်မျိုးဖြစ်နေတာပေါ့နော်လက်ရှိမြင်ရတဲ့ပုံစံရ PPR လည်းပါမယ် PVC လည်းကျွန်တော်တို့ပါအဲ့လိုမျိုးဖြစ်ဒါမှမဟုတ်ကျွန်တော်တို့ကကိုလိုချင်တဲ့ pipe မျိုးစားတစ်မျိုးတည်းကိုပဲကျွန်တော်တို့ပြောင်းချင်တယ်ပေါ့နော်အဲ့လိုမျိုးဆိုရင်ဘယ်လိုလဲအဲ့လိုဆိုရင်ပြောင်းလို့ရတာကတော့ပုံမှန်အဖြစ်ဆိုရင်တော့တစ်ခုကိုကျွန်တော်တို့ဆက်လက်မှတ်တယ် PPR ဖြစ်နေဒါကို PVC ဆိုပြီးပြောင်းမယ်ဆိုရင် PVC ဆိုပြီး click နေဒါဆိုရင်သူက PVC ဆိုပြီးတော့ပြောင်းသွားတယ်ပေါ့နော်ဒီမှာလဲကျွန်တော်တို့ဒါ PPR အမျိုးအစားဖြစ်နေတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကသူ့ကို PVC ဆိုပြီးတော့ပြောင်းလိုက်မယ်ဒါဆိုလို့ရှိရင်သူက PVC မျိုးစားဖြစ်တယ်ဒီလိုမျိုးတော့လိုက်ပြောင်းလို့ရတယ်ဒါပေမဲ့အဲ့ဒါကကျတော့ကျွန်တော်တို့အချိန်လဲကြာတယ်နောက်ပြီးတစ်ခုချင်းစီလိုက်ပြီးတော့ selection တွေမှတ်လိုက်ပြောင်းလိုက် selection တွေမှတ်လိုက်ပြောင်းလိုက်အဲ့လိုမျိုးတွေလုပ်နေရမှာပေါ့နော်အဲ့လိုပြောင်းပြီးတဲ့အချိန်မှာသူကဘာတွေပဲကြံခဲ့အောင်လဲဆိုလို့ရှိရင် fitting တွေကြတော့ PVC fitting တွေမဟုတ်တော့ပြန်เนาะအဲ့လိုမျိုးတွေကျွန်တော်ဖြစ်နေဒါဆိုတော့လွယ်ကူကူနဲ့ပေါ့နော်မြန်လေးကျွန်တော်ဘယ်လိုပြောင်းမလဲဒါလေးကိုကျွန်တော်တို့ဆက်ပြီးတော့လေ့လာเนาะဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာပေါ့နော်ရှိနေတဲ့ plumbing feature တွေ piping တွေအကုန်လုံးကိုပထမဦးစွာအနေနဲ့ကျွန်တော်တို့ selection မှတ်လိုက်နော် pointer လေးတင်လိုက်တယ်40ရာပေါ့နော် pipe ပေါ်မှာ pointer လေးတင်ပြီးတော့ keyboard ကနေ tab tab ဆိုတဲ့ဟာလေးနှိပ်လိုက်နော်ဒီနေရာလောက်အထိဆိုလို့ရှိရင်ကျွန်တော်တို့ရပြီပေါ့နော်ဒီကတော့ဘာတွေပဲပါမလဲဆိုလို့ရှိရင်လက်ရှိ selection ရဆိုရင် plumbing feature တွေကြံခဲ့ပြီးတော့ pipe fitting တွေ pipe accessory တွေpipe မျိုးစားတွေပါသွားပါဘောနော် okay အဲ့လိုမှမဟုတ်ဘဲနဲ့နောက်တစ်ချက် tab key ကိုကျွန်တော်ထပ်နှိပ်လိုက်ပြီးတော့အကုန်လုံးကိုဒီလိုမျိုး pre selection ဝင်သွားတော့မှ select မှတ်မယ်ဆိုလဲရဝေး selection မှတ်လိုက်เนาะဒါဆိုလို့ရှိရင်ဒါတွေအကုန်လုံးကကျွန်တော်တို့ selection ဖြစ်သွားပြီအဲကြတော့မှ filter တွေကနေ plumbing feature တွေကျွန်တော်တို့က uncheck လုပ်လိုက်မယ်เนาะ5က33ခု pipe fitting က25ခုတိုတယ်58ခုကိုကျွန်တော်တို့က selection မှတ်လိုက်เนาะဒါဆိုရင်ဒါကျွန်တော်တို့ရွေးထားတဲ့ဟာလေးက pipe တွေရဲ့ pipe fitting တွေဒါလေးပဲရှိတယ်အဲကြတော့မှဒီမှာဆိုလို့ရှိရင်သူကမှဒီ category selected ဆိုပြီးတော့ဗောနော်အမျိုးအစားတွေအကုန်လုံးရောပြီးတော့ selection မှတ်ထားတယ်ဒီလိုမျိုးအခြေအနေရောက်သွားကျွန်တော်တို့ဘာလုပ်မလဲဆိုဒီမှာ chain type ဆိုတာလည်းရှိနော် chain type ဆိုတာလေကျွန်တော်တို့က click နှိပ်လိုက်မယ်ဒါဆို chain type အဲ့မှာကျတော့မှသူကဘာဖြစ်လဲဆိုတော့ PPR မျိုးစားလည်းပါတယ် PVC မျိုးစားလည်းပါတယ်ဆိုတော့ဒီနေရာမှာဘာမျိုးစားဆိုပြီးသူမပြတော့ဘူးဗောနော်မဖြစ်ဘူး okay အဲ့လိုအခြေအနေမျိုးမှာကျွန်တော်တို့ type selector ကို click နှိပ်လိုက်ပြီးတော့ဒီကိုက PVC လို့ပြောင်းမြင်နေဆိုရင်ဒီနေရာမှာ PVC ကိုကျွန်တော်တို့ရွေးလိုက်ပေါ့နော် PVC ဆိုပြီးရွေးလိုက်မယ်ဆိုလို့ရှိရင်ဒီမှာရှိနေတဲ့ fitting တွေပေါ့ piping မျိုးစားတွေအကုန်လုံးကကျွန်တော်တို့ရွေးလိုက်တယ်เนาะကျွန်တော်တို့ chain လုပ်လိုက်တဲ့ pipe မျိုးစားတွေသူဖြစ်သွား PVC socket sanitary ဆိုတဲ့ဟာဖြစ်ပါเนาะဒီမှာဆိုလို့ရှိရင်ကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်เนาะဒီမှာဆိုလို့ရှိရင်သူ့ရဲ့ fitting တွေကအစား PVC fitting ဒီလိုမျိုးအဝေးလေးနဲ့เนาะ RT လိုမျိုးတွေကျွန်တော်တို့ဖြစ်သွားပြီဒီမှာဆိုလို့ရှိရင်လည်း fitting တွေက socket ပုံစံတွေဖြစ်သွားပြီเนาะကျွန်တော်တို့မြင်သာအောင်လို့ဆိုလို့ရှိရင်ကျွန်တော် control Z နဲ့เนาะ undo ပြန်လုပ်လိုက်ဘောနော်ဒီမှာ undo ပြန်လုပ်လိုက်မယ်ဒီလိုမျိုး undo လုပ်လိုက်ဒါဆိုလို့ရှိရင်ဒီမှာ fitting တွေကိုတစ်ချက်ကြည့်လိုက်ဘောနော်ဒီ fitting တွေကကျွန်တော်တို့ PVC fitting တွေမဟုတ်ဘူးပေါ့နော် PVC fitting တွေမဟုတ်ဘူးနှစ်ဖက်နော် plan view နဲ့ section view ကျွန်တော်တို့ကမြင်အောင်ဆိုရင် WTZA ဆိုပြီးတော့ window time window လေးကျွန်တော်တို့လုပ်လိုက်မယ်ဒီတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့မြင်ရတဲ့ fitting တွေကတိတာပေါ့နော် PVC fitting တွေမဟုတ်ဘူးဒီပုံစံလေးတွေကျွန်တော်တို့ဖြစ်နော် PVC fitting တွေမဟုတ်ဘူး PPR fitting တွေပေါ့ဒီပုံစံလေးတွေဖြစ်နေမယ်အဲဆိုတော့ကျွန်တော်တို့က PVC fitting တွေပြောင်းသွားအောင်ကျွန်တော်တို့ဘယ်လိုလုပ်မလဲเนาะဒါဆိုလို့ရှိရင်
ကိုပြောင်းမဲ့ piping ပေါ်မှာ pointer တင် tab key နဲ့အကုန်လုံးကိုကျွန်တော်တို့ selection မှတ်လိုက်နော်ဒီဘက်မှာပါ selection တွေဝင်သွားပြီဒါမှလည်းကြည့်ကြည့်နော် fitting လေးတွေက PPR fitting လေးဖြစ်အဲ့လို selection ဝင်သွားပြီဆိုတော့မှ fitter တွေကနေပြီးတော့ blending feature တွေကိုဖယ်လိုက်မယ် pipe နဲ့ pipe fitting နဲ့ပဲကျွန်တော်တို့ယူရလိုက်နော်နှစ်မျိုးကိုယူလိုက်တယ် okay အဲ့ပြီးသွားတဲ့အချိန်မှာကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်ဒီမှာ chain type ဆိုတာလေးရှိနော် chain type ဆိုပြီးတော့အဲ့ဒါဝင်လိုက်မယ်ပြီးတော့ဒီမှာကို chain နေတယ် pipe မျိုးစား PVC socket sanitary ဆိုတဲ့ဟာလေးကျွန်တော်တို့ရွှေ့လိုက်တယ်ဒါဆိုလို့ရှိရင်သူရဲ့ fitting လေးတွေက changing ဖြစ်သွားနော်ဒီမှာ loading လေးတက်ပြီးတော့ကျွန်တော်ဝိုင်းလေးလေ okay ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ fitting အမျိုးအစားတွေက PVC fitting တွေဖြစ်သွားနော်ဒီမှာဆိုလို့ရှိရင်လည်း PVC fitting တွေဖြစ်သွားပြီ modify နှိပ်ပြီးတော့ပြန်ထွက်လိုက်မယ်ဆိုရင်ဒီ fitting တွေက PVC fitting တွေကျွန်တော်တို့ဖြစ်သွားနော်ဒီလိုပုံစံနဲ့ကျွန်တော်တို့တွေကကိုလိုချင်တဲ့ပိုင်အမျိုးအစားပေါ့နော်စစချင်းဆွဲလိုက်တဲ့အချိန်မှာ piping တွေကသက်ဆိုင်ရာ discipline နဲ့သုံးရမယ်ပိုင်မျိုးစားတွေเนี่ยကျွန်တော်တို့မတူဘူးဖြစ်နေတယ်အဲ့လိုမျိုးဆိုလို့ရှိရင်ကိုလိုချင်တဲ့ piping เนาะ pipe type ကိုလက်ရှိမြင်ရတဲ့ပုံစံတိုင်း chain type ဆိုတဲ့ option လေးနဲ့ကျွန်တော်တို့သုံးလို့ရတယ်เนาะဟောဒါလေးကတော့ကျွန်တော်တို့ဒီနေ့ sharing လုပ်ပေးမယ်ဆိုတော့ pipe type တွေကျွန်တော်ဘယ်လို chain မလဲဆိုတော့ဟာလေးပေါ့နော်bonus အနေနဲ့ကျွန်တော်တို့တချို့လည်းတည်ပြီးသားဖြစ်မှာပေါ့နော်ဒါလေးကိုကျွန်တော်တစ်ချက် sharing လုပ်ပေးမယ် bonus အနေနဲ့ okay ဘာလို့ကျွန်တော်တို့ဒီကနေပြီးတော့ copy ယူလိုက်မယ်ဒီဘက် channel ကိုပေါ့နော် copy လေးတစ်ခုကျွန်တော်ယူလိုက်ပိုက်ထားတဲ့ဟာလေးကိုကျွန်တော်တို့ကပြန်ဖော်မယ်ဆိုတော့ဒီမှာ session လေးတွေ select မှတ်ပြီးတော့ high category ဆိုပြီးတော့ပြောပါနော်ဒီတစ်ခါကျွန်တော်တို့မလုပ်ချင်တာလဲဆိုတော့သူ့နော်ဒီမှာရှိနေတဲ့ကျွန်တော်တို့ရဲ့ဒီ feature ကိုကျွန်တော်တို့ကဒီ feature ကိုဘာလုပ်မှလဲဆိုလို့ရှိရင် body track လေးကျွန်တော်တို့ကဆွဲမှာပေါ့နော် body track လေးဆွဲbody track လေးဆွဲမယ်ဆိုတော့ system တွေကနေပြီးတော့ကျွန်တော်တို့ pipe fitting ဆိုပြီးတော့ body track လေးတစ်ခုယူလိုက်နော်ဒီမှာပြင် body track လေးရတယ် body track လေးကိုကျွန်တော်တို့ပုံမှန်တိုင်းပဲ place လုပ်လိုက်ဘောနော်ဒါက body track လေးရသူကကျွန်တော်တို့ဒီမှာ plan view မှာလာပြီးတော့ကျွန်တော်တို့ကြည့်မယ်ဆိုနော်plan view မှာလာပြီးတော့ကြည့်မယ်ဆိုရင်သူကပုံမှန်တိုင်းဆိုဒီနောက်ဘက် channel လေးကိုသူကလှည့်နေရမှာဘောနော်အခုကျတော့ဘယ်ဘက်ဒီဘက်အောက်ဘက် channel ကို direct ကြီးလှည့်အဲဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ rotate တော့ကျွန်တော်တို့လုပ်လို့ရမယ်နော် rotate လုပ်လို့ရမယ်အဲဆိုတော့ဒီ body track ကို selection မှတ်တယ် rotate ဆိုပြီးတော့ဒီမှာ rotate tools ကိုယူရဲပြီးတဲ့အခါမှာ place ပေါ့နော်ကိုလိုချင်တဲ့နေရာကနေ rotate လှည့်မယ်ဆိုပြီးတော့ SC ဆိုပြီး center ကိုကျွန်တော်တို့က pick လုပ်လိုက်ပြီးတဲ့အခါမှာဒါလေးကို selection မှတ်ပြီးတော့ဒီလိုမျိုးလေး rotate လှည့်လိုက်ဒါဆိုလို့ရှိရင်သူ့ရဲ့ဒီ direction လေးကနောက်ဘက် channel ကိုလှည့်ပေါ့နော်ဒီလိုပုံစံလေးဖြစ်သွားတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ပေါ့နော်ကျွန်တော်တို့ကဘယ်လိုမျိုး rotate လုပ်လို့ရအောင်မလဲနော်ဒီလိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့နောက်ထပ်ဒီတနည်းအနေနဲ့လဲကျွန်တော်တို့ rotate လုပ်လို့အဲ့ဒါကတော့ဒီ rotate ဆိုတဲ့ tools တွေပါတယ်ကျွန်တော်တို့30ရာမလို့ဘူးပေါ့နော်ဒီဒီမှာဆိုလို့ရှိရင် direction လေးကဒီဘက် channel ကိုလှည့်နော်ကျွန်တော်တို့ကဒီဘက်နောက်ဘက် channel ကိုကျွန်တော်တို့လှည့်ကြတယ်ပေါ့နော်ဒါကတော့ 3D view ပြီးအဲဒါလို့ရှိရင်ကျွန်တော်တို့ကနောက်ဘက် channel ကို rotate လုပ်ဖို့အတွက်ဘာ option ကိုသုံးလဲဆိုတော့ဒီနေရာမှာ body track လေးကိုကျွန်တော်တို့ selection မှတ်လိုက်တယ်မှတ်လိုက်လို့ရှိရင်ဒီလိုမျိုး rotate ဆိုတဲ့ဟာလေးပါနော်ပါလာတော့မှသူ့ကိုတစ်ချက်နှဲ့လိုက်တော့သူကကိုလိုချင်တဲ့ဘက် channel ကို direction လှည့်ပါနော်တကယ်လို့ဒါကိုလိုချင်တဲ့ဘက် channel ကိုမဟုတ်သေးဘူးဆိုရင်လည်းဒီမှာတစ်ချက်ချင်းစီလိုက်ပြီးတော့ rotate လုပ်လိုက်တယ်ဒီဘက်ကို rotate လုပ်လိုက်တယ်ဒါဆိုရင်တော့အရှိဘက်ကြီးကိုလှည့်သွားတယ်နော်ဒီလိုပုံစံရှေ့ဘက်ကြီးကိုဖြစ်သွားပြီဆိုတော့အဲဆိုလို့ရှိရင်သူ့ကိုထပ်ပြီးတော့ selection မှတ်မယ်ပြီးတဲ့အခါမှာဒါလေးကိုကျွန်တော်တို့က rotate လုပ်မယ်နောက်တစ်ချက်အနေနဲ့ထပ်ပြီးတော့ rotate လုပ်လိုက်ရဲဒါဆိုလို့ရှိရင်ကျွန်တော်တို့ကနောက်ဘက် channel ကို rotate ဖြစ်သွားတယ်เนาะဒီလိုပုံစံလေးနောက်ဘက် channel ကို rotate ဖြစ်သွားတယ်ဆိုတဲ့ဟာကိုကျွန်တော်တို့မြင်ရမှာပေါ့နော်ဒါကတော့ဒီ rotate ဆိုတဲ့ tools တွေပါတယ် sorry
modify to ဖြစ်တဲ့ rotate ဆိုတဲ့ဟာတွေကျွန်တော်တို့က300မလိုပဲနဲ့ element တွေကိုကျွန်တော်တို့ rotate လုပ်လို့ရတယ်ပေါ့နော်အော်ဒီမှာစဉ်းစားစရာရှိတာကဒီလိုမျိုး fitting ကြီးပဲအချိန်မှာ rotate လုပ်လို့ရတာဒါ piping တွေဆွဲပြီးသွားရင်ရော rotate လုပ်လို့ရသေးလားကျွန်တော်တို့စမ်းကြည့်နော် piping လေးတစ်ခုယူလိုက်တယ် slow down နဲ့ short line လေးပဲကျွန်တော်တို့ကစမ်းမှာဒီပုံစံလေးယူလိုက်ယူရချိန်မှာသူ့ကို selection မှတ်လိုက်နော် selection မှတ်လိုက်တော့စောစောကလိုမျိုး rotate ဆိုရဲ icon လေးမပေါ်လာတော့ဘာကြောင့်လဲဆိုတော့ဒီမှာသူ့ကို fitting piping တစ်ခုနဲ့လာ join လိုက်ဘောနော်အဲ့လိုမျိုးဖြစ်သွားဖြစ်တဲ့အတွက်သူ့မှာသူ့ကို selection မှတ်လိုက်ပြီမဲ့ rotate ဆိုတဲ့ icon လေးမပေါ်တော့တကယ်လို့ဒါဒီနေရာမှာဘောနော်သူ delete လုပ်လိုက်border track တစ်ခုလည်းတည်တံ့ရှိနေမယ်ဆိုလို့ရှိရင်တော့ဒါလေးကိုကျွန်တော်တို့ကဒီမှာ rotate လုပ်လိုက်တယ်နောက်တစ်ချက်ထပ်ပြီး rotate လုပ်တယ်အရှေ့ဘက်ခြမ်းကိုလှည့်သွားပြီနောက်တစ်ခါ rotate လုပ်လိုက်တယ်နောက်တစ်ချက်ထပ်ပြီး rotate လုပ်လိုက်တယ်ဒါဆိုရင်တော့နောက်ဘက်ခြမ်းကိုပြန်ပြီးတော့လှည့်နော် right click ဒီမှာ right click draw pipe ဆိုပြီးတော့ piping လေးကျွန်တော်တို့ဆွဲလိုက်နော် piping လေးဆွဲလိုက်တယ်ဆွဲပြီးသွားတဲ့အချိန်မှာပြန်ပြီးတော့သူ့ကို selection မှတ်ကြည့်လိုက်မယ်အဲ့ချိန်မှာ rotate ဆိုတဲ့ tools ကိုကျွန်တော်တို့သုံးလို့မရဘူးနော် okay ဒါလေးကတော့ကျွန်တော် bonus အနေနဲ့ကျွန်တော်လည်းကျွန်တော်ပြပြပေးလိုက်Okay ဒါဆိုလို့ရှိရင်ဒီနေ့ကျွန်တော်ပြပြလိုက်တဲ့အကြောင်းအရာတွေထဲမှာအဓိကအကြောင်းအရာကတော့ piping တွေကိုကျွန်တော်တို့က type တွေဘယ်လိုမျိုး change မလဲနော်ကို change နေတဲ့ piping ကို selection မှတ်ပေါ့နော် selection မှတ်တဲ့အချိန်မှာအကုန်လုံးကိုပဲဒီလိုမျိုး cross တွေ window အနေနဲ့ပဲ selection မှတ်လဲရတယ်သို့မဟုတ် pointer တင် tab key နဲ့အကုန်လုံးကို selection မှတ်လိုက်ဒါလေးရပြီဆိုတော့မှ filter တွေကနေပြီးတော့ limit feature တွေထည့်လိုက်မယ် pipe နဲ့ pipe fitting ပဲယူလိုက် okayဒီအချိန်မှာဒီမှာ chain type ဆိုတဲ့ထဲကိုသွားတယ်သွားပြီးတော့ကို change နေတဲ့ pipe view ဆိုကျွန်တော်ကရွေးလိုက်တယ်နော် PVC ဆိုလဲ PVC PPR ဆိုလဲ PPR ပေါ့နော်ဒီမှာကျွန်တော်မြင်သာအောင် flange type လေးကျွန်တော်တို့ change ကြည့်လိုက်ဒါဆိုလို့ရှိရင်လည်းသူက flange type ပြောင်းသွားမှာပေါ့နော်ကိုရွေးလိုက်တဲ့ type ပေါ်ကိုဒီပြီးတော့သူကပြောင်းသွားနော်ဒီလိုပုံစံလေးပြောင်း okay ဟောဒီနေရာမှာဆိုလို့ရှိရင်တော့ကျွန်တော်တို့က lens တွေဘာတွေကိုlens တွေဘာတွေကကျွန်တော်တို့ကထည့်ပြီးတော့တွက်ထားဖို့လဲလိုမယ်နောက်တဲ့တစ်ခါဒီမှာကကြတော့နော်ဘာဖြစ်သွားမလဲဆိုလို့ရှိရင်ဒီညမှာကျကျွန်တော်တို့ဒီ fitting တွေက minimum ဘယ်လောက်ရှိရမယ်ဆိုတဲ့ size တွေရှိနော်အဲ့ဒီဟာကိုကျွန်တော်တို့က cover မဖြစ်တဲ့အခြေအနေမျိုးမှာဆိုတော့ကျွန်တော်တို့ပြောင်းလို့မရဘူးဖြစ်ပါဘောနော်ဒီမှာဆိုရင်100 byte တွေဆိုလို့ရှိရင်40ဒီဘက်ကကျတော့40 milli byte လေနော် control z နဲ့ကျွန်တော်တစ်ချက်ပဲအဲ့တော့ဒီမှာဆိုရင်40 milli byte size တွေဆိုတော့ကျွန်တော်တို့ကသူနဲ့ 40 ဖြစ်တဲ့ flange type တွေမရဘူးเนาะမရှိဘူးဆိုပြီးတော့ဒီအဲ့ဒါလာတက်တဲ့ဟာမျိုးဖြစ်သွားတယ်เนาะ okay ဒါဆိုနောက်တစ်မျိုးတော့ပေါင်းကြည့်လိုက်မယ် pointer တင် tab key နဲ့ selection မှတ် filter တွေကနေပြီးတော့ blending feature ကိုယူ okay နောက်တစ်ခါဒီမှာ chain type ကိုယူလိုက်တယ်နော် same လားဆိုရင်ကျွန်တော်မစေသေးဘူးပြီးတော့မှဒီမှာဆိုရင်ကျွန်တော် flange type မသုံးဘူးဆိုရင်လည်း thread type ပေါ့နော် GI thread type ကိုကျွန်တော်ကသုံးကြည့်လိုက်မယ်ဒီနေ့ဒါဆိုလို့ရှိရင် thread type ဒီမှာ thread type GI piping လေးတွေဖြစ်သွားတယ် selection မှတ်ကြည့်လိုက်မယ်ဒီမှာ GI thread type ဆိုတဲ့ခါလေးကြာခုနက flange type ကလည်းကျွန်တော်တို့ကflange type ရဲ့ setting တွေဖြစ်တယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ flange type ပေါ့နော် flange type မှာ edit type ထဲဝင်ပြီးတော့ routing preference ထဲမှာဒီမှာရှိတဲ့ setting တွေကိုကျွန်တော်လိုက်ပြီးတော့ချိန်လိုက်မယ်ဆိုလို့ရှိရင်flange type ကိုကျွန်တော်သုံးမယ်ဆိုရင်လည်းသုံးလို့ရပါနော် Okay ဒါဆိုရင်တော့ဒီနေ့တော့ကျွန်တော်ရဲ့ sharing လေးကဒီလောက်ပါပဲနောက်နေ့ဒီမှာလည်းကျွန်တော်နော်sharing video လေးတွေကျွန်တော် create လုပ်ပြီးတော့အများနဲ့ပုံမှန် share ပေးနေမှာဖြစ်တဲ့အတွက်အများနဲ့ကျွန်တော်အသစ်တင်လိုက်တိုင်းတည်နေဖို့ subscribe button လေးကိုနှိပ်သွားလို့ရတယ်လို့ notification နဲ့ like button လေးကိုလည်းနှိပ်သွားလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်